Hello, Mingalava, MNGDC, official, you do shame, you survive, you are MNGDC, official, you do shame, subscribe, Lord, they will say, subscribe, driver, doesn't you are there? You nearly am a god, the BB, Maga, seven, zero, deva, deva, calaleda, you know, things that you are there. So we are dead, title, Castanisha, be, Masala, Pomada, shall say, Pomada, shall say, Pomada, then you may form it up like that. B nama MIDDC official SB sign lai ba me. Di sana le ko two blue ni le so yin control ni sele b b control press ba le ma b go ni pe lai ba. Kala le de ni le so yin le title ko jwe sele b b color box ma mi ne de color ko yut pe le ya ba le ina ma lo ani yang ko yut pe lai ba ani yang ပြီးဇာတ်လေးကိုကောင်ထိုးစီကောင်ထိုးပြီးနဲ့ကိုပြီးပွားဟုတ်တယ်ဒီဇာတ်လေးကိုလည်းကလိုင်းလေးပြုတ်ရှင်နေဆိုရင်တိုင်တူရေးပြီးဆက်လိုက်ပြလိုက်ပါပြီးကလာဘတ်စ်မှာနေတဲ့ကလာကိုရွေးအပြာရောင်းဒီမှာတော့အပြာရောင်းလေးပဲယူပြလိုက်ပါပြီးတကယ်တူကိုယူပြီးနေမှာတကယ်တစ်ခုကိုဆက်လိုက်ပါမယ် ဒီနာဝတ်ထပ်ပြလိုက်ပါပြီးဒီစာသားလေးနဲ့ဒီတင်လေးဒီတင်ကလေးကိုဆက်လက်ရှင်ကြိုးကနေဆက်လက်ပြလိုက်ပါကီကောမှာရှိတဲ့ကီကောပြပြီးဆက်လက်ပြပါမယ်ပြီးရင်အနီမဲအနီမဲဒီမှာရှိတဲ့မတ်စကီကောဘကစင်တော့ကောင်တို့ရဲ့စေကုန်နေပြရပါတယ်ပြီးရင်ဆက်လက်ရှင်ကြိုးနေဆက်လက်ပြပြီးဒီစာသားလေးကိုပို့တင်လိုက်ပါဒီကီကောမှာရှိတဲ့အပ်အေးရောမျက်လင်းနဲ့ပို့ရှိပြလိုက်ပါ ပြင်းစလေချန်တွန်းတဲ့စလေပြပြီးဒီကောင်းလေးတစ်ခုကိုဂူးဖြစ်ပါမယ်ကီယောမှာရှိတဲ့ရှစ်ကီတူဖြစ်ဆလေပဲအနီမဲအနီမေတီမှာရှိတဲ့ဂူးကီယောဘကဆိုရင်ကောင်းထိုးဂျီကိုနေပြရပါတယ်ပြီးမောက်ကဖြစ်ဖြစ်အပေါ်ရှုလာလိုက်ပါဒီမှာဒီစတောလန်လေးကိုဖြောက်ရှင်တယ်ဆိုရင်ဆလေပဲပြီးကာလာဘတ်စ်မှာ တော့ကလေးချက်နဲ့ပြီးမှနည်းမှုယူပလိုက်ပါဒါဆိုရင်ဒီမှာဒဗေကလာရတော့ပါပြီဒါဆိုရင်ဒီလိုမျိုးဒဗေကလာလေးတွေပြောချက်နည်းမျိုးလို့ညွှန်နေပါတယ်ညီမလေးဒီသင်ခန်းစာကိုကျန်တဲ့တဲ့ဆိုရင်တော့ like and share လေးပြန်အပေးခဲ့ပါဦးเนาะကြည့်ရှုပြီးတော့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်